ကျမတို့တွေကလူအတိုင်းဝိုင်းထဲမှာရှင်သန်နေကြတာခြေလန်းနင်းနင်းမှားတာနဲ့အတန်တွေကထွက်လာတော့အဲ့လိုတွေဖြစ်မလာအောင်ကိုစင့်ခြင်းမှာစိတ်အပြောင်းလဲမြန်နေဆိုတာကိုချင်းတရားမမြဲတဲ့လူတွေရဲ့အလုပ်ပါအေးရလေးလေးချစ်တယ်ချစ်တာဗောလေးလေးမင်းလေးရဲ့ရပါနေကွာမယုံတင်ကဖြစ်နေ။ကျမတခုခုကိုတိသွားမှစိုးရိမ်နေရလား။ယောက်ျားတယောက်ရဲ့ဂယုစัจကျင်တာမို့မရတဲ့မိန်းမတယောက်ရဲ့ရှင်ထဲမှာဘာလို့ဖြစ်နေလဲဆိုတာရှင်မစဉ်းစားမိဘူးလား။အကျန်လေးနဲ့24နဲ့တော့ပူရှိနေရှင်တာ။ပဝင်းကျင်ကပြောစရာဖြစ်လာမှစိုးတယ်။အဝင်းကျင်ပြောစရာမလိုနေလဲ။ကဲမှရှိရပေါ့။ကျမလည်းတန်တရားရဲ့ကျမမပူလောင်ခြင်းဘူး။မိကိုစကလုံးနဲ့တက်ပြီးမနှိပ်စက်ပါနဲ့တော့ကွာ။ကျမပါတော့။ရှင်ချစ်လိုက်ရလား။是怎么这个这个呀这个呀我不如我听着我打来呢这都让我吃了没有我都我这个呀我不能够让我变了没有呀妈了泡点的是吧如果刚来这泡点嘛泡点的路靠人好饱谁的呀爹妈比泡点的呢泡点不妙的呗不对呀我那么我还以为不都没有信息了要加水没有加那么高了高了没过啊不要你现在我不想让他给我了